ဒီလိုမျိုးငှက်တိုက်ကိုရေထဲထည့်ပြီးတော့နည်းနည်းလေးပွားလာတဲ့အချိန်မှာနည်းနည်းဖြတ်ကာပေးလိုက်ပေါ့နော်ဖြတ်ကာပေးပြီးတော့နည်းနည်းလေးထားလိုက်အောင်ပေါ့လို့15မိနစ်လောက်ထားပြီးတော့ပွားလာတဲ့အချိန်ကျရင်ဟိုမောင်းထည့်ပေါင်းပါနော်ဒီလိုဟိုစီဂျိုးတဲ့ဝေးထည့်ပြီးတော့ဒီခွက်ကလေးကိုချပြီးတော့ဓမီပေါင်းလေးကိုရေလေးထည့်ပြီးတော့ဒီလိုလေးထည့်လိုက်ပြီနော်ထည့်ပြီးတော့ဒီမှာရေနဲ့လှုပ်ထားတဲ့ဟိုဟာလေးကိုကြောက်ပြီးပွားလာပြီဆိုတော့လေဒီမှာ